မင်္ဂလာညချမ်းပါရှင်။နေပြည်တော်မိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုစီဌာနမှာ2022ခုနှစ်ဖေဖော်ဝါရီလ17ရက်နေ့ည9:00အချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများကိုတင်ပြပါမယ်ရှင်။ဒီကနေ့ညနေ6:00ခွဲချိန်တိုင်းထွာရရှိခဲ့တဲ့အမြင့်ဆုံးမှုစီများကတော့နေပြည်တော်မှာ33ဒီဂရီစင်တီဂရိတ်61ဒီဂရီဖာရင်ဟိုက်၊ရန်ကုန်မြို့မှာ36ဒီဂရီစင်တီဂရိတ်69ဒီဂရီဖာရင်ဟိုက်နဲ့မန္တလေးမြို့မှာ34ဒီဂရီစင်တီဂရိတ်63ဒီဂရီဖာရင်ဟိုက်တို့ဖြစ်ကြပါတယ်။ဒီကနေ့ညနေ6:00ခွဲအချိန်မိုးလေဝသကြိုးလုမှဖန်ရရှိရပေါ်ရ။မင်္ဂလာပင်လယ်အော်တောင်ပိုင်းမှာတိမ်ထူထန်နေပြီ။ကပလီပင်လယ်ပြင်နဲ့ကျဲမင်္ဂလာပင်လယ်အော်တို့မှာတည့်ရနေငယ်မှာတည့်အသင်တင်ဖြစ်ထွန်းနေပါတယ်။မြန်မာနိုင်ငံပေါ်မှာကတော့မြန်မာနိုင်ငံမြောက်ပိုင်းစွန်းနဲ့တောင်ပိုင်းစွန်းဒေသတွေမှာတည့်ရနေငယ်မှာတည့်အသင်တင်ဖြစ်ထွန်းနေပြီ။ကျန်ဒေသတွေမှာတိမ်ကင်းဆန်သလောက်ရှိနေတာကိုတွေ့ရပါတယ်။မင်္ဂလာပင်လယ်အော်အချိန်ကတော့မင်္ဂလာပင်လယ်အော်တောင်ပိုင်းမှာတိမ်ထူထန်နေပြီ။ကပလီပင်လယ်ပြင်နဲ့ကျန်မင်္ဂလာပင်လယ်အော်တို့မှာတည့်ရနေငယ်မှာတည့်ရအတင်တင်ဖြစ်ထွန်းနေပါတယ်။မြန်မာပင်လယ်ပြင်မှာလိုင်တင်တင်ရှိပါမယ်။လိုင်မြန်မာမြန်မာကင်မရာတစ်ချောင်းနဲ့ကမ်းလွန်ပင်လယ်ပြင်တို့မှာ၄ဘီမှ၈ဘီခန့်ရှိနိုင်ပါတယ်။မနက်ပြန်မုန်တဲ့ချိန်အထိမိုးလေဝသအခြေအနေခန့်မှန်းချက်မှာကချင်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာကွက်ကြားမိုးဝင်ငယ်ထိချုံရနိုင်ပြီ။စကိုင်းတိုင်းဒေသကြီးအထက်ပိုင်းအေရီတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာတည့်ရသင့်တင်ဖြစ်ထွန်းကရှမ်းပြည်နယ်ရခိုင်ပြည်နယ်မကွေးတိုင်းဒေသကြီးစကိုင်းတိုင်းဒေသကြီးအောက်ပိုင်းမန္တလေးတိုင်းဒေသကြီးနေပြည်တော်ပဲခူးတိုင်းဒေသကြီးရှမ်းပြည်နယ်နဲ့ကယားပြည်နယ်တို့မှာအများအပြားတာယာပါမယ်နေပြည်တော်နဲ့ဤတို့အတွက်မနက်ဖြန်မုန်တဲ့အချိန်အထိမိုးလေဝသအခြေအနေခန့်မှန်းချက်မှာတာယာပါမယ်အနေဆုံးမှုချိန်မှာ34ဒီဂရီစင်တီဂရိတ်59ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။ရန်ကုန်မြို့နယ်ဤတဝိုင်းအတွင်းမနက်ပြန်မုန်တဲ့အချိန်အထိမိုးလေဝသအခြေအနေခန့်မှန်းချက်မှာအများအားဖြင့်တာယာပါမယ်။အနေဆုံးမှုချိန်မှာ19ဒီဂရီစင်တီဂရိတ်63ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။မန္တလေးမြို့နယ်ဤတဝိုင်းအတွင်းမနက်ပြန်မုန်တဲ့အချိန်အထိမိုးလေဝသအခြေအနေခန့်မှန်းချက်မှာတာယာပါမယ်။အနေဆုံးမှုချိန်မှာ35ဒီဂရီစင်တီဂရိတ်59ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။နောက်နေ့အတွက်ခက်မှန်းချက်များအနေနဲ့ကတော့တပြီလုံးမှာအများအပြားသာရပါမယ်အခုတင်ပြခဲ့တာကတော့ဒီကနေ့ည9:00ချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်ကိုစိတ်နှပြချမ်းမာချမ်းသာကြပါစေရှင်